Hello, welcome back. And we have already learned the lesson or Unit 1, Language, Unit 2, Literature, Unit 3, Zero, Unit 4, Paintings, and Unit 5, Train. Okay, this is Grade 10, New System. In its subject, Unit 5, the title is Train. Before we are going to the paragraphs, let's do the pre-reading first. Number 1, the question is, have you ever traveled by train? If yes, where did you go? And let's go to the number 2. What do you think trains in the old days were powered by? Powered byဆိုတာဒီယထာတွေကိုစွမ်းအင်ဖြည့်ပေးတာကိုပြောတာပါအဲ့တော့ဒီယထာတွေကိုဘယ်လိုစွမ်းအင်နဲ့ဖြည့်ပေးတယ်လဲ And let's go to number 3. Do you think a train can travel as fast as a bullet? Bullet means in my god a Jesus. Or do they meet in a train can travel as fast as so you know teacher ga the lao lo ba da pian mare as a bullet ကြည်စံမြန်သလောက်ဒီယထာတွေရောမြန်တယ်လို့မြင်ထင်သလား Let's read the first paragraph. Let's go to the first line. We use many means of transport, such as planes, ships, trains, cars, etc. We use many means of means ကိုဒီချောဒီနေရာမှာ ways လမ်းကြောင်းလိုပဲဘာသာပြန်ရပါလိမ့်မယ်အမှန်တကယ်တော့ဒီချော MENS means ဆိုရင်meaning ဆိုလို့ရင်အဓိပ္ပာယ်ရတယ်နောက်တစ်ခုက you are very means ကောက်ကျစ်တယ်စသည်ဖြင့်သုံးလို့ရတော့အဓိပ္ပာယ်များစွာရှိပါတယ်ဒီချောဒီနေရာမှာကျတော့ means ဆို way method လို့လည်းသုံးလို့ရတယ်ဒီနေရာမှာလမ်းကြောင်းလို့ဘာသာပြန်ပါတယ်အဲ့တော့ we use many means of transport ဆိုတာဒီတနေရာနဲ့တနေရာဒီချောခရီးသွားလာတာပေါ့နော်ဒီမှာလည်း teacher vocabulary ပေးထားပါတယ် transport means the act of carrying တနေရာနဲ့တနေရာကိုပို့ဆောင်တာပေါ့အဲ့တော့တနေရာနဲ့တနေရာကိုပို့ဆောင်သောလမ်းကြောင်းများစွာအသုံးပြုပါတယ် such as ကဲ့သို့သော planes လေယာဉ်ပျံ ships သင်္ဘော trains ရထား cars etc စသည်ဖြင့်ပေါ့နော် The train which was invented in the 19th century is still widely used today. The train which was invented in the 19th century. အခု teacher ပြထားတဲ့ဒီ purple color လေးနဲ့ highlight လုပ်ထားတဲ့ sentence မှာဆိုရင် which was invented in the 19th century ဒီရှေ့ train now ကိုထူပြီးတော့ adjective clause ပါ now ကိုထူပြီး adjective clause ပဲအဲ့တော့ which was invented in the 19th century 19ရာစုနှစ်မှာတီထွင်ခဲ့သောယထာသည် is still widely used today ယခုအချိန်မှာကြကြပြပြအသုံးပြုနေစေဖြစ်ပါတယ်အဲ့တော့ century မီမြန်မာခေါ်တဲ့ရာစုနှစ်ပါအဲ့တော့ဆယ်စုနှစ်ဆိုရင် decade decade ပါအခုဒီမှာတော့ teacher တို့သုံးတာဒီ century ဆိုတာဒီရာစုနှစ်ပါအဲ့တော့ 19th century ဆိုတာဒီ1800တခုနှစ်ကနေပြီးတော့1900ကို 19th century ပါ 20th century ဆိုရင်တော့1900တခုနှစ်ကနေပြီးတော့2000အတိဒါဆိုလို့ရှိရင်တော့ teacher တို့ 20th century လို့ယူဆပါတယ် Study from its time or invention. In here, ITS is, it has been written down as a bold letter. Bold letter means in my god that Salome yitare bono. What it is referred to. Wherever we see the bold letter, we need to find out that what it is referred to. ဒီလိုမျိုး bold letter စလုံးမဲနဲ့ရေးထားတယ်ဆိုရင် teacher တို့ဘာရှာပေးဖို့လိုလဲဆိုတော့ what is it referred to ဘယ်အရာကိုညွှန်းဆိုလဲဆိုတဲ့ဥစ္စာကိုရှာပေးမယ်ဆိုလို့ရှိရင် so that would be more easy for you and that you will get a very clear information yes study from its time or invention invention means making the new things for the first time so there's invention trains can be categorized Categorize mean put them in the same groups. Classify. The same meaning is classify into 3: surface train, underground trains, and sky trains. Surface train mean going on the way, on the land.
公面ပေါ်မှာသွားရဲဆိုရင်တော့ teacher တို့ဒါကိုဘာနဲ့ဘာတပြမ်းလဲဆိုတော့ surface train လို့ဘာတပြပါမယ် underground trains mean it has been going under the ground like a subway trainမြေအောက်ရထားနဲ့ and the sky train so that will be powered by the electric and will be going up ဒီလျှက်စစ်စီးကြောင်းနဲ့သူ့ကိုစွမ်းရင်ဖြည့်ပြီးတော့မှအပေါ် line ကနေပြသွားတယ်ဒါကို sky trains လို့ပြောပါတယ် These trains are powered by steam, electricity, and diesel. This in here, power be given the supply. The logo swine piebe, havana swine piebe so steam, genuine piebe, electricity, yes, neto, laga, and diesel. Don't be your laga, the rope of him less rotima, piebe, swine piebe, don't be by Student, let's go to second paragraph, line 7 to 13. In the year 1804 in England, Richard Trevithick, an engineer and inventor. Townshia Likuniye, England Mumabo, Richard Trevithick, this is the name of the person, an engineer and inventor. Engineer means a person who repairs the machine and who design and do the building. As I would say, design is that's an engineer and inventor. Inventor means a person who do the first thing. Inventor design and develop the first steam locomotive. Design, do the new things and develop, try to make the good things. The first steam locomotive. Locomotive is the head of the train. It has been powered by the steam. Steam, with the locomotive. Try to give an explanation. One more thing. The engine that pulls the train to be used to transport coal or minerals. Locomotive ဆိုတာကိုသူကနားမလည်မှာဆိုလို့နောက်ကနေပြတော့ explanation လေးနဲ့ထည့်ထားပေးပါတယ် The engine စက်ပစ္စည်းတစ်မျိုးပါပဲ that pulls the train ဆိုရှေ့ engine နောက်ထပ်ပြီးတော့ adjective ဖြစ်သွားပါပြီ pulls the train မြက်ထားကိုဆွဲပေးတော့စက်တစ်မျိုးပါ to be used try to give it a purpose to be used to transport me carry away to another place နောက်တနေရာကိုသူကပို့ဆောင်ပြရပါနော် coal or minerals coal me black things မြန်မာကကြောင်မီးသွေး or မီးသွေး or minerals mineral me မြန်မာကသတ္တုပစ္စည်းအဲ့သတ္တုပစ္စည်းကိုပို့ဆောင်တဲ့နေမှာအသုံးပြုပါတယ် His engine hauled 10 tons of iron and 70 men for 10 miles at a speed of 5 miles per hour His engine hauled ဆိုပူဆွဲသွားတယ်လို့ပြောတာပါ 10 tons of irons. Tons mean measure of weight. 10 tons, 5 tons, 7 tons, like that. အဲ့တော့တန်ချိန်ပေါင်းသူကဘယ်လောက်ထိဆွဲနိုင်လဲဆိုတော့10တန်လောက်ကိုဆွဲနိုင်တယ် And 70 men ဆိုတော့လူအယောက်80ပေါ့ for 10 miles. သူက10မိုင်လောက်ထိကိုဆွဲနိုင်ပါတယ် At a speed of 5 miles per hour. တနာရီကို9မိုင်လုံးနဲ့သူဆွဲနိုင်တယ်တဲ့ဆိုတော့အဲ့တော့ကျွန်တော် teacher တို့တွေလူအားနဲ့ဆွဲမယ်ဆိုလို့ရှိရင်လူမှာ exhaust step ပင်မနဲ့ဆွဲရင်တွေကုန်းဆုံးပါတယ်အခုစက်ပစ္စည်းတွေဆွဲနိုင်တယ်ဆိုတော့လူအင်အားလည်းပို့ပြီးတော့တက်တာသွားတယ် human resource ကိုလည်းကောင်းကောင်းတခြားနေရာမှာကောင်းသောနေရာမှာပို့ပြီးအသုံးပြုနိုင်တာပေါ့နော် In 1829 George Stephenson a village engineer 1829ခုနှစ်မှာGeorge Stephenson လို့ခေါ်တဲ့ village engineer အခုနကပြောခဲ့ပြီးပါပြီစက်ပစ္စည်းကိုအသုံးပြုတဲ့သူပါ develop the steam power locomotive to haul me pull steam power ရေနွေးငွေ့စွမ်းအင်သုံးတဲ့ဘီယထာစက်ကောင်းတွေကို to haul ဆွဲတဲ့နေရာမှာသူက modify ပုံမို့ပြီးတော့ကောင်းမွန်အောင်မောမှန်လိုက်တယ်ပေါ့နော် For the first time ကနဦးအနေနဲ့ passenger and freight အခုကတော့ကုန်ပစ္စည်းကိုအနေငယ်ပဲသူဆွဲနိုင်တယ်ပေါ့နော်အခုတော့သူ passenger or freight
ကုန်ပစ္စည်းရော from Liverpool to Manchester သူဘယ်ကနေဘယ်ထိဆွဲရလဲဆိုတော့ Liverpool ကနေပြီးတော့ Manchester တိကိုဆွဲတာအခုနောက်တော့သူက10 miles လောက်ပဲဆွဲနိုင်တာအခုဆိုလို့ရှိရင်တော့မြို့တစ်နေရာနဲ့တစ်နေရာကိုသူတို့ကူးနိုင်ပါပြီ and steam locomotives or railway engine were used until about 1940အဲ့တော့ဒီရင်းနှီးငွေသုံးမြေရထားစက်ကောင်ဒါမှမဟုတ်လို့ရှိရင် railway engine ဒီမြေရထားသုံးတဲ့စက်တွေကို were used အသုံးပြုပါတယ် until ဆို before ပါမတိုင်မီလို့ပြောတာ about 1940 about လို့ပြောချင်တဲ့သဘောတရားကသူကတိတိကျကျမဟုတ်ဘူးအဲ့ဝင်းကျင်လို့ပြောတာပါ1940ခုနှစ်ဝင်းကျင်မတိုင်ခင်ကဒါတွေကိုအသုံးပြုခဲ့တာပါ Let's go to third paragraph. Electric trains are powered by electricity from overhead lines. Electric trains are powered B plus battery ဒီနေရာမှာ passive point နဲ့အသုံးပြုတာပါ Electric train လျှပ်စစ်ရထားတွေကို power စွမ်းဖြည့်ပေးပါတယ် by electricity လျှပ်စစ်နဲ့စွမ်းရဖြည့် from the overhead line ဒီကောင်းကင်မှာသူ့ရဲ့လျှပ်စစ်ကြိုးရရှိအဲ့ကြိုးတွေကနေပြီးတော့သူသွယ်တန်းပြီးတော့စွမ်းရည်တွေဖြည့်ပေးတယ် at that rate or on board energy storage like a battery လိုမျိုးစွမ်းအင်တွေကိုအသုံးပြုထားတယ်စွမ်းအင်တွေကိုသိုလှောင်ထားတဲ့ that rate နဲ့လည်းသူတို့စွမ်းအင်တွေဖြည့်ပေးပါတယ် they are used on freight routes or in areas with advanced rail networks they are used အဲ့ they ကဘယ်သူတွေပြောရလဲဆို trains တွေကိုပဲပြောတာပါ electric trains ပါအဲ့ဒါတွေကို are used အသုံးပြုပါတယ် on freight routes routes ဆို way လမ်းကြောင်းအဲ့တော့ကုန်ပစ္စည်းကိုပို့တဲ့လမ်းကြောင်း or ဒါမှမဟုတ် in areas အဲ့နေရာပေါ့ with advanced rail networks ဒီရထားလမ်းကြောင်းတွေရဲ့ရထားလမ်းကြောင်းကွန်ရက်တွေကိုပုံမပြီးတော့ကောင်းမွန်လုပ်ထားတဲ့နေရာ and they are ideal စံပြဖြစ်ပါမယ် for commuters rail service commuters rail service ဆိုတာဒီမြို့ပတ်ရထားလိုမျိုးနေရာဝေးဝေးကိုသွားတဲ့နေရာမျိုးအဲ့နေရာတွေမှာသူကနမူနာအနေနဲ့စံပြအနေနဲ့သူကလုပ်ထားပါတယ် with the frequent stops ဒီ commuters မြို့ပတ်ရထားတွေမှာတော့သူကဘူတာတိုင်းကိုရက်မယ်တနေရာပြီးတနေရာရက်မယ်အဲ့ဒါကိုသူက frequent stops လို့ပြောပေးထားပါတယ် The motor of the first known electric train was built in 1837 by Robert Davidson of Aberdeen and it was powered by galvanic cells batteries. The locomotive of the first known electric train The first known ဆိုတာကနဦးကလေးကသိခဲ့တဲ့ electric train ရထားဤ locomotive မြေရထားစက်ကောင်ကို was built ဒီနေရာမှာ was built လို့သုံးထားတာဒီ B plus battery passive voice ကိုဖော်ပြတာပါအဲ့တော့ locomotive ကအမှန်တော့သူဒီ object နေရာမှာရှိနေရပါဘောနော်အဲ့တော့သူ subject ကိုရှေ့ထုတ်လိုက်တဲ့အတွက်ကြောင့်မို့ B plus battery အဲ့တော့ဒီမြေရထားစက်ကောင်ကိုတိစောက်ခဲ့ပါတယ်ဘယ်ချိန်တော့ဟာလဲ in 1837 1839ခုနှစ်မှာသူတိစောက်ခဲ့တယ်ဘယ်သူကတိစောက်ခဲ့တာလဲဆို by Robert Davidson of the Aberdeen အဲ့တော့ Robert Davidson of the Aberdeen လို့ခေါ်တဲ့သူကနေပြီးတော့သူကတိစောက်ခဲ့တာပါ and it was powered by အဲ့တော့စွမ်းအင်ဖြည့်ပေးဘာလဲဖြည့်ပေးရဆို galvanic cells battery ပေါ့အဲ့တော့ battery ထဲမှာပါတဲ့ cells လေးရှိအဲ့ cells ကိုဘာခေါ်လဲဆို galvanic လို့ခေါ်ပါတယ်အဲ့ galvanic cells ကနေပြီးတော့တဆင့်သူကစွမ်းအင်ဖြည့်ပေးပါတယ် Okay, let's go next. The chief disadvantage of an electric train is the high cost of infrastructure, overhead lines, or third rail, substation and control system. The chief disadvantage advantage ဆိုရင်တော့ကောင်းကျိုးလို့ပြောတာ disadvantage လို့ပြောတဲ့အတွက်ဆိုးကျိုးပါ chief in here I want to say the chief as a main ဒီနေရာမှာဒီချက်က chief ကိုဘာလို့ပေးချင်လဲဆို main အဓိကလို့ပဲပြောချင်ပါတယ်အဓိကဆိုးကျိုးကတော့ of an electric train လျှပ်စစ်ရထားရဲ့အဓိကဆိုးကျိုးက is ဖြစ်ပါတယ် the high cost ကုန်ကျစရိတ်များခြင်းပဲ the high cost of the infrastructure ဆိုတာဒီအခြေခံအဆောက်အဦကိုပြောတာပါ
overhead line ကောင်းကင်ကြိုးတွေ or ဒါမှမဟုတ်ရှင် that way ဒီစွမ်းအင်တွေကိုထိန်းသိမ်းပေးမဲ့ battery substation ဓာတ်အားခွဲစက်ရုံတွေ and the control system ထိန်းချုပ်ပေးတဲ့စနစ်အဲ့ဒါလေးဒီအင်မတန်မှဈေးကြီးပါတယ် This is the fourth paragraph and the passage from line 23 to 25. In 1860, work on the first underground began in England. 1860 ခုနှစ်မှာတော့ work on the first underground ပထမဦးဆုံးသောမြေအောက်ရထားစနစ်ကို began စတင်ခဲ့ပါတယ် Begin came from the beginning စတင်ခဲ့ပါတယ်ဘယ်မှာစတင်ခဲ့ရလဲဆိုတော့ in England အင်္ဂလန်မှာစတင်ခဲ့ပါတယ် The London Underground was constructed as a response to the city rapid growth. The London Underground လန်ဒန်မြို့မှာရှိတဲ့မြေအောက်ရထားစနစ်ကို was constructed ဒီနေရာမှာ B+ ပါ 3အဲ့တော့တိဆောက်ခြင်းခံရတာပါတိဆောက်ခဲ့တဲ့ as a response to the city rapid growth ဒီမြို့ပြရဲ့လျင်မြန်စွာဖွံ့ဖြိုးမှုရဲ့ဒါအချက်တွေပေါ့နော်အချက်အရဒီမြေအောက်ရထားစနစ်ကိုသူတို့တီထွင်ဖန်တီးခဲ့ပါတယ်ဒီနေရာမှာ response ပြီး feedback or reaction တီချာတို့အရင်တော့သိရ response ဆိုလို့ရှိရင်he gave a response to me ဆိုရင်တုံ့ပြန်မှုပေးတာပါနော်အဲ့တော့ဒီနေရာမှာတော့တီချာတို့ reaction ပေါ့နော်သူရဲ့လှုပ်ဆောင်ချက်လို့ပဲပြောမှာပါ and let's go another line the first underground railway in which carriage were pulled by steam engine was opened in 1863 the first underground railway ပထမဦးဆုံးသောမြေအောက်ရထားစနစ်သည် in which carriage ရှေ့ railway နောက်တူပြောတာ adjective ပါပဲအတွဲများပါသောရထားအတွဲလေးပေါ့နော်အဲ့ဒါကို carriage လို့ပြောပါတယ်အဲ့တော့ရထားအတွဲတွေပါတဲ့မြေအောက်ရထားစနစ်ကို were pulled ဆွဲပါတယ် by steam engine ဘာနဲ့ဆွဲတာလဲဆိုတော့ရင်းနှီးငွေသုံးစက်ပစ္စည်းတွေနဲ့သူကဆွဲတယ် was open ဒီနေရာမှာ verb ကိုရှာပေးပါဆိုလို့ရှိရင် main verb အနေနဲ့ open ကိုပြောရပါမယ်အဲ့တော့ရှေ့က the first underground railway in which carriage were pulled by steam engines ဆိုတာဒီ subject နေမှာရှိတာ noun clause တွေပါဒီစနစ်ကိုစတင်ပြီးဖွင့်ခဲ့ပါတယ် in 1863 1863ခုနှစ်မှာစတင်ဖွင့်ခဲ့ပါတယ် Steam engine trains retained their importance in transportation until about 1896, when electric power locomotives were used for the subway. Electric power locomotive လျှပ်စစ်စွမ်းအင်သုံးမီးရထားစက်ကောင်းတွေကို were used အသုံးပြုပါတယ် for the subway. မြေအောက်ရထားအတွက်အသုံးပြုနေတဲ့ချိန်မှာပဲ steam engine ရင်းနှီးငွေသုံးမီးရထားစက်ကောင်းတွေကလည်း retain their importance in transportation ခရီးသွားလာရေးနေရာမှာလည်းအရေးပါအောင်ထိသိမ်းထားနိုင်ဆဲပါပဲ and many cities in the world have underground railway nowadays အခုချိန်မှာတော့မြို့တော်တော်များများမှာလည်းသူကမြေအောက်ရထားစနစ်တွေရှိလာပြီ as underground trains are more convenient cheaper and quicker for commuters mean traveler or passenger အဲ့တော့ခရီးသွားလာတဲ့သူတွေအတွက်ကတော့မြေအောက်ရထားဆိုတာဒီ more convenient mean very comfortable သက်တောင့်သက်သာဖြစ်တယ် cheaper ဈေးပေါ်တယ်ဈေးသက်သာတယ်ပေါ့နော် and quicker it is a very time saving အချိန်ကုန်သက်သာပါတယ် It was only in the 20th century that surface train with diesel electric locomotives, known popularly as diesel, came into use. It was only in the 20th century, 20ရာစုနှစ်မှာပေါ့20ရာစုနှစ်လို့ပြောလိုက်တာနဲ့1900ခုနှစ်ကနေပြီး2000အတိအထိကိုတီချာတို့ကဒါကို 20th century 20ရာစုလို့ပြောတာပါအခု2000တခုနှစ်ကနေပြီးနောက်ပိုင်းဆိုလို့ရှိရင်တော့ 21st century 21ရာစုကိုရောက်ပါပြီ That surface train with diesel electric locomotive known popularly as diesel
diesel 3လို့လူသိများသော diesel လျှပ်စစ်သုံးမီးရထားတွေသည် came into use အသုံးဝင်လာပါပြီ These diesel trains offer greater flexibility and performance than steam trains အဲ့တော့ဒီ diesel သုံးမီးရထားတွေကလည်း give offer ဆိုတာ give ပေးတယ်လို့ပဲပြောတာပါပဲ greater flexibility တကယ်ကို greater ဆိုတာကြီးမားသော flexibility တတောက်တသားဖြစ်တယ်လိုက်ရုံးညီတွေဖြစ်တယ်ဒီလိုပြောတာပါနော် and performance သူရဲ့လုံဆောင်ချက်တွေသည် then steam train ရေနွေးငွေသုံးရထားများထက်ပိုမိုပြီးတော့ကောင်းမွန်ပါတယ် as well also ဒီမှာလည်းပဲလို့ပြောတာပေါ့ substantially ဆို a lot of lower operating and maintenance costs သူတို့ရဲ့လုံဆောင်မှုတွေနဲ့ maintenance ထိန်းသိမ်းမှုစရိတ်တွေကိုလည်းသူက short ချပေးနိုင်ပါ substantially လို့ပြောရတဲ့အတွက် very great deal a lot of လုံးဝကို short ချပေးနိုင်တယ်လို့ပြောလို့ရပါတယ် After the Second World War, turbine electric locomotives were developed. After the Second World War, ဒုတိယကမ္ဘာစစ်ပြီးရဲ့အချိန်မှာ turbine electric locomotive အဲ့တော့ turbine လျှပ်စစ်သုံးမီးရထားစက်ကောင်လို့ပြောပါတယ်အဲ့တော့ turbine what's a turbine turbine is a machine or engine which use a stream of air gas water or steam to turn a wheel and produce power အဲ့တော့ပြောချင်တာကတော့ပေးပတ်ဝန်းကျင်မှာရှိတဲ့သဘာဝလေးသဘာဝ gas ဓာတ်ငွေတွေပြီးတော့ရေ or steam ရေနွေးငွေတွေကိုအသုံးပြုပြီးတော့မှစွမ်းရည်ထုတ်တာဒါကို turbine electric locomotive လို့ပြောပါတယ်အဲ့ဒါတွေဒီ were developed အသုံးပြုမှုပို့ပြီးတော့များလာတယ်ပြီးတော့ဖွံ့ဖြိုးလာတယ်ပေါ့နော် but they were found ဆိုတာဒီသူတို့တွေ့ရှိသွားတယ်လို့ပြောတာပါ they were found to be uneconomical economical ဆိုတာကုန်ကျစရိတ်သက်သာတယ်ချွေတာနိုင်တယ်ဒီလိုပြောတာပါ uneconomical ဆိုတာ very expensive ကုန်ကျစရိတ်များပြားပါတယ် and were not used ဆိုတာအသုံးပြပါ were not used အသုံးမပြုဘူး or develop further ထပ်မံပြီးတော့မွမ်းမံမှုတွေမရှိတော့ဘူး Let's go to another paragraph. Among the different types of train, the sky train runs above the surface. Among the different types of train, ဒီရထားမျိုးစားတွေအများကြီးရှိတဲ့က the sky train ဒီမိုးပြန်ရထားသည် runs ပြေးဆွဲပါတယ် above the surface မျက်နှာပြင်ကြီးပေါ်တစ်ခုပေါ်ကနေပြီးတော့သူကပြေးဆွဲတယ် It is fully automated. တကယ်ကိုအလိုလျောက်သွားတဲ့စနစ်ပါ driverless without driver မောင်းသူမဲ့ပါ rapid transit system အဲ့တော့လျင်မြန်သောပို့ဆောင်ရေးစနစ်ပါ in the world ကမ္ဘာပေါ်မှာအလျင်မြန်ဆုံးသောစနစ်တစ်ခုပါ the sky train system ဒီကောင်းကင်ရထားသည် is a quality rapid transit system ဒီပို့ဆောင်မှုအင်မတန်မြန်တဲ့စနစ်တစ်ခုပါ that is fully separated အင်မတန်ကွဲပြားခြားနားပါတယ် from the vehicle traffic ဒီမှာကုန်းလမ်းမှာသွားနေတဲ့ယာဉ်ကြောစနစ်နဲ့အင်မတန်ကိုကွဲပြားခြားနားပါတယ်အဲ့ဒီနေရာမှာရှိတဲ့ဒီ bold letter စလုံးမဲလေးနဲ့ THAD that ဆိုတာဒီ that တို့ SO တို့ဒါတွေဒီရှေ့ကသူတို့ပြောနေတဲ့ဗာနဲ့ rapid transit system ဒါတွေကိုပြန်ပြီးတော့သူက refer လုပ်တာပါ and အဲ့မှာ comma လေး an တွေတွေ့ရနော်အဲ့နေရာမှာဆို teacher က full stop ထားလို့ရပါတယ်ဒါပေမဲ့ရှေ့ကစာကြောင်းနဲ့နောက်ကစာကြောင်းနဲ့အဆက်ဆက်ရှိတဲ့အတွက်ကြောင့် teacher တို့ဆွဲခေါ်ယူတာပါဒါပေမဲ့ဘာသာပြန်တဲ့အခါကျတော့တစ်ပိုင်းတစ်ပိုင်းစီထည့်ပြီးတော့ဘာသာပြန်လို့ရပါတယ် and it's an alternative ဒါလည်းနောက်တစ်နည်းနဲ့မှာ for people to avoid being stuck in congestion may be in blocks အဲ့တော့ဒီနေရာမှာရင်ကြောပိတ်ဆို့မှုတွေရှိတယ်အဲ့တော့ stuck in ဆိုတာဒီရင်ကြောထဲမှာလာပြီးပိတ်မိနေတာပေါ့ဒါမျိုးတွေကိုရှောင်ရှားနိုင်ဖို့အတွက်နောက်တဲ့ way နည်းလမ်းတစ်ခုကိုဖန်တီးထားခြင်းမှာ The light rapid transit SkyTrain was opened in January 1986 in Vancouver, British Columbia, Canada. Light လို့အမည်ပေးထားတဲ့ Rapid Transit SkyTrain ကောင်းကင်ရထား
Sanidi was opened in January 1986. 1986 ခုနှစ် January လမှာစတင်ခဲ့ပါတယ်။ဘယ်မှာစတင်ခဲ့လဲဆိုတော့ in Vancouver, British Columbia, Canada. Canada နိုင်ငံရဲ့ British Columbia ဘိုင်းမှာရှိတဲ့ Vancouver ပြည်နယ်မှာစတင်ခဲ့ပါတယ်။ Skytrain can be seen in the USA, Germany, Japan, China, Australia, and South Africa. အဲ့တော့ Skytrain ဒီကောင်းကင်ရထားကို can be seen မြင်ရပါတယ်။ B plus battery passive voice ဆိုတော့ကောင်းကင်ရထားကိုတွေ့ရတယ်ပေါ့နော်။ object ကိုရှင်းလင်းထားတာပါ in the USA ဘယ်မှာတွေ့ရလဲဆိုတော့ America လို့နိုင်ငံမျိုးပြီး Germany, Japan, China, Australia, and South Africa. Africa တောင်ပိုင်းတွေမှာတွေ့ရပါတယ်။ In Thailand, Skytrain started operating in 1999. In Thailand, ထိုင်းနိုင်ငံမှာတော့ Skytrain ဒီကောင်းကင်ရထားကို စတင်ခဲ့ပါတယ်။ Operating in 1999 1999 ခုနှစ်မှာစတင်ပြီးတော့လှုပ်ဆောင်ခဲ့ပါတယ်။ Today, high-speed bullet trains are becoming popular and common. ယခုချိန်မှာတော့ high-speed bullet trains တကယ်ကိုမြန်နှုန်းပြည့်ကြီးစံရထားတွေသည် becoming ဖြစ်လာပါတယ် popular and common အရင်ကိုနာမည်ကျော်ကြားလာတယ် common အသုံးများပါတယ်နော် The first bullet train in Japan traveled 130 miles per hour ပထမအဆုံးသောကြီးစံရထားဘယ်မှာရှိရလဲဆိုတော့ in Japan ဂျပန်မှာရှိသောပထမအဆုံးရထားတွေသည် travel ခရီးသွားပါတယ်130 miles per hour တနာရီကိုမိုင်130ထိရောက်သွားနိုင်ပါတယ် Today, the Hayabusa Falcon bullet trains can travel 186 miles per hour. အခုပြေးဆွဲနေတဲ့ Hayabusa Falcon လို့ခေါ်တဲ့ဒီကြီးစံရထားသည် can travel ခရီးသွားနိုင်မှာ186 miles per hour တနာရီကိုမိုင်186မိုင်ထိသူပြေးဆွဲနိုင်ပါတယ်ဒါမြန်နှုန်းပို့ပြီးမြင့်လာတာပြောပြတာပါBullet trains are now quite common in France, Germany, Belgium, Italy, the Netherlands, Spain, Saudi Arabia, South Korea, China, and Japan. အဲ့လိုနိုင်ငံကြီးတွေမှာ bullet trains are now quite common. ကြီးစံရထားကိုအသုံးများလာပါပြီThe invention of the train is a significant milestone in the history of human development. ဒီလူသားတွေရဲ့ဖွံ့ဖြိုးမှုသမိုင်းပေါ့နော် history ဆိုသမိုင်းကြောင်းပေါ့အဲ့သမိုင်းကြောင်းမှာတော့ the invention of the train ရထားတီထွင်ဖန်တီးခြင်းက is a significant milestone. Significant ဆို very important. အရန်ကိုအရေးပါသော milestone သမိုင်းဝင်မှတ်တိုင်လို့ပဲပြောရမှာပေါ့နော်အဲ့တော့ teacher တို့ milestone ဆိုတာဒီ teacher တို့လည်းမစိမ့်ပါဘူးကလေးတို့လည်းမစိမ့်ပါဘူးဘာဖြစ်လို့လဲဆိုတော့မွေးစားကနေပဲယခုအချိန်ဒီမှာ 1 year milestone 2 year milestone 3 year milestone တစ်နှစ်မှာတက်ရမယ်ပညာနှစ်နှစ်မှာတက်ရမယ်အတတ်ပညာစသည်ဖြင့်လေဒီတိုင်းတာပြီးတော့ teacher တို့သင်ယူခဲ့ကြပါတယ် Trains are very eco-friendly and those are very expensive to produce and maintain. They are still an important system of transport in many countries of the world. Trains are very eco-friendly. Eco-friendly ဆိုတာဒီဂေဟစနစ်ကိုဖော်ပြတာပါအဲ့တော့ဒီရထားတွေဒီဂေဟစနစ်အတွက်အရန်ကောင်းပါတယ်ကောမလေးအရန်နေရတွေ့တယ်နော်အဲ့နေရာမှာ teacher တို့ဗာထည့်လို့ရတယ် full stop ထည့်လို့ရတယ်ဒါပေမဲ့အဆက်ဆက်ရှိလို့ဒီနေရာမှာဆက်ခေါ်သွားတယ် those တော့ညာလေare expensive to produce and maintain ဒီရထားကိုထုတ်လုပ်မှုနဲ့ပြုပြင်မောမှန်တဲ့ချိန်မှာ expensive ကုန်ကျစရိတ်တွေရှိတော့ညာလည်းပဲဂေဟစနစ်အတွက်အင်မတန်ကောင်းပါတယ် They are still an important system of the transport ဒီကုန်စည်စီးဆင်းမှုမှာတော့အင်မတန်အရေးပါနေသေးတော့မယ် In many countries of the world ကမ္ဘာနိုင်ငံအသီးသီးတွေမှာကုန်စည်စီးဆင်းမှုအတွက်ဆိုလို့ရှိရင်ယထာမပါမပြအရေးပါနေသေးတော့မှာပဲအခုဆိုလို့ရှိရင်တော့ we have already finished reading the paragraphs of that one အခု teacher passage လေးကိုဖတ်လို့လည်းပြီးသွားပါပြီဒါတို့သမီးတို့လည်းဒီ passage နဲ့ပတ်သက်ပြီးတော့အပြင်းပြင်းလှန်လှန်ဖတ်ဖို့လိုပါလိမ့်မယ်အပြန်လှန်များဖတ်ပါဖတ်ပြီးတော့လို့ရှိရင်စလုံးတွေကိုလည်းလေ့ကျင့်ပါလေ့ကျင့်ပြီးသွားပြီဆိုရင်တော့ you will be very easy to go into another comprehension exercise of your text. Our textbook တွေမှာပါတယ်တခြားသော
နားလည်မှုစွမ်းရည်အတွက်ပေးထားတဲ့ exercise လေးတွေလည်းလုပ်နိုင်ပါလိမ့်မယ်နော် Okay thank you so much for listening to us အဲ့တော့အခုလိုနားထောင်ပေးတဲ့အတွက်လည်းအင်မတန်ကျေးဇူးတင်ပါတယ်